ကျွန်တော်တချင်းလေးကတော့တချင်းနာမည်ကအယက်ဆိုတာတောက်တက်ရင်စီလုံချုံသုံးဆမတောက်တက်ရင်ဘေးပေါ့နော်အဓိကတော့ပညာဘေးဟာသားလေးပေါ့တစ်ချက်သူကရှောင်းနေတိုင်းနေလုတ်ပြီးတော့ရှောင်းသွားတာလည်းမသိဘူးကွာနှစ်ချက်လောက်တီးပြီးပြီအေဦးနဲ့ကိုရိုင်းနေလားဝယ်ရှောင်းသိန်းနဲ့တိုင်းသင်ထားမှာတော့သူရိုက်တယ်ပါရှောင်းသိန်းအဲ့တော့ကိုရှင်တဲ့ဒီဇိုင်းလေးတွေပေါ့အဲ့ဒါလေးဟာသားလေးနောက်ဆုံးစီးမှလည်းသူ့ချိုးတွေတုတ်ပြီးရောအမျိုးမျိုးနှိပ်ဆက်လို့ရတယ်ကိုစီသူဟုတ်ကျွန်တော်တချင်းလေးကတော့တချင်းနာမည်ကအယက်ဆိုတာတောက်တက်ရင်စီလုံချုံသုံးဆမတောက်တက်ရင်ဘေးပေါ့နော်အဓိကတော့ပညာဘေးဟာသားလေးပေါ့တစ်ချက်နှစ်ချက်ကျတော့ကျွန်တော်ကတည်သူတင်စကားလေးကိုအရင်ပြောချင်ပါတယ်အဓိကတော့မင်းသမီးမမဆောင်းပေါ့နော်အဲ့တော့သူ့ရဲ့ညီမလေးရဲ့တန်ကြီးကသူ့ရဲ့တန်ကြီးကမြင်းနေပေါ့နော်မြင်းနေခါကျတော့မမဆောင်းအကူကြီးကနှလုံးသားလှတယ်လေမမဆောင်းကျွန်တော်အကူကြီးလေးပေးပါပေါ့နော်မဖြစ်ပြပါညာနဲ့အကူကက်လိုက်တော့ငူပြလိုက်တော့သူကနှလုံးသားလှတော့အေးပါအေးပါလေဆိုပြီးလှုပ်ပေးတာပေါ့နော်ပုံချခံနီးဆိုရင်ကျမပါချမ်းသာပါစီလှုပ်တယ်သူကအဲ့တော့အဲ့ဒီသချင်းလေးကတော့တေးတေးဆိုတာရရဲ့ကျွန်တော်ရေပေါ့နော်ကျွန်တော်လည်းဆူထားတယ်တော့အတူနှစ်ယောက်တွဲလေးပေါ့ဟုတ်ပါတော့အဓိကကလေသူကပရမဟုတ်တော့မမဆောင်နှစ်ကက်ပေါ့နော်ကျွန်တော်လက်ကထုတ်လာတယ်လက်ကထုတ်ပြီးတော့အိမ်ကိုတဝက်အမယ်ဒီမယောက်ျားတွေကအပြင်မှာကဲပြီဆိုရင်အញ្ញမိမောက်အញ្ញချစ်ပြတာအဲဆိုအဲ့လိုမျိုးတွေရှိတယ်ယောက်ျားမိမတွေကလည်းအញ្ញကြုံပြီးတော့လွတ်လိုက်တော့တာပဲအဲ့တော့တဝက်ကိုလက်ကထုတ်တဲ့တဝက်ကိုကျွန်တော်သုံးဖို့တပုံဖွက်ထားတယ်ဖွက်တော်တော့မှအញ្ញမိမတွေကများသောအကုန်စစ်တာစစ်တော့ကျွန်တော်ကသူတို့မသိတဲ့ဖဏတ်ထဲမှာဖွက်ထားတာအဲခလိုက်တာဖဏတ်ထဲမှာဖွက်လိုက်တယ်အញ្ញမိမတကယ်သိတာပေါ့အញ្ញတိုင်းပဲဘောနော်အញ្ញတိုင်းပဲဟုတ်ပါဘူးအဲ့တော့သုံးဖို့တပုံပြေးလိုက်တော့ဟောနည်းတာပါညာကြည့်တော့ကျွန်တော်စစ်တော့မတွေ့ဘူးအဲဟုတ်ပါပြီဆိုအញ្ញမိမကိုဖားပြီးတော့မိမပြောပြီးထွက်သွားတော့အဲ့ဒီတငငင်းတောင်းနေကီဒီကလက်တွေသွားတယ်ပေါ့နော်အဓိကအဲ့လိုသွားကျင်တာအပြင်မှာလည်းဖြစ်နေတဲ့ပြဿနာပါအဲ့ဒါတွေကသွားတယ်မနေမိုးလေးတော့ပတ်စံတပြားမှမရှိတော့ရှက်တွေ꿰ပြီးပြန်လာတဲ့ဟာမျိုးပြီးတော့အရက်ဆိုတာတောက်တက်ရင်စီမတောက်တက်ရင်ဘေးတောက်နေတဲ့ချိန်မှာအញ្ញမိမစောင့်နေတယ်ပေါ့နော်မိမကီဒီကလက်သွားတာတီးတော့အញ្ញမိမစောင့်နေတယ်အဲ့တော့ပြန်လာတဲ့ခါမှာပြဿနာတွေဖြစ်တာမျိုးနောက်ဆုံးမှာသူကနောက်ဆုံးကျွန်တော်ဘာကိုထက်ထဲလိုက်တယ်ဆိုတော့မမစောင့်နေကျွန်တော်အတွေးလေးပေါ်လာတာပေါ့နော်ကိုကဒရိုက်တာအတွေးလေးပေါ့ဟာမမဆောင်တာကထတ်တယ်ပဲဟာသားလေးပေါ့နော်အဲ့တော့အပြင်မှာလည်းအဲ့လိုတကယ်ရှိတယ်ရှင်သွားဦးမလားဟမ် KTV ကလည်းသွားကျင်သေးလားကျမဘာတွေဖြစ်နေလို့လဲဆိုအမှားနှကန်းဒီလေးဆိုအလှလေးပြပြီးနေတာလေသူလည်းဒီတိုင်းပဲမမဆောင်ကအဲ့လိုပုံစံမျိုးလိုထားတာကျွန်တော်အဲ့တော့ကျွန်တော်ကိုရော့ထိုင်စမ်းကျမဘာဖြစ်နေလဲနူဝဲနေလို့လားကျန်စင်နေတာမင်းနေတော့မလှလို့လားဟမ်ကဲဆိုးပြပါဆိုတချင်းလေးဆိုးပြအဲ့လိုတင်းနေရင်းနေကော့ပြပါတော့အဲ့လိုလေးတွေသွားကျင်တာသွားအဲ့လိုသွားပြီးတော့ဟိုမင်းစိတ်တစ်ခုပေးတာပေါ့နော်အပြင်မှာလည်းကိုမိမကိုလည်းကိုမိမနဲ့အပြင်ကကျန်စင်လို့လာမိတော့ဆိုတော့တူတယ်ဆိုတာဟိုမျိုးမဟုတ်ပေါ့နော်မိမချင်းတူတာကိုပြောတာအဲ့တော့ဟိုပတ်စံနေအကုန်လုံးဖြုံးနေမယ်စာဒီလိုတွေသွားနေမယ်စာအញ្ញမိမကိုအပ်ပါမိမတွေဆိုတည်တာပေါ့နော်ဟိုချွေတာပေးတယ်ကိုယောက်ျားတွေကိုသားသမီးတွေကိုယ့်ရဲ့မိသားစုတွေချင်းတော့လောက်တယ်ယောက်ျားတွေကလောင်းစားလုပ်ရင်လောက်တယ်နော် KTV ကလပ်တွေသွားတယ်ဒီပညာပေးလေးပေါ့နော်တချင်းလေးကတော့ဟိုတောက်တန့်ရင်စီးမတောက်တန့်ရင်ဘေးဆိုတော့အရက်အနဲ့ပတ်သက်ပြီးတော့ဟိုမတောက်ဖို့နဲ့အပျော်ပန်းအလွန်ချိုးမလုပ်ဖို့အတွက်ပေါ့နော်သူ့ရဲ့ဟိုဗလာတချင်းလေးကတော့ဟိုအဓိပ္ပာယ်ရှိပါတယ်ဆောင်းတော့သဘောကျတယ်ဆောင်းအပိတ်ကိုတော့သဘောပူကျတယ်ဘာဒီအချိန်မှာသူ့ဟာတီးရမဲဟာတွေကြီးပဲအရှိမလဲဆောင်းနဲ့ချက်တူတီးချက်လောက်ထိกว่าတယ်ဘာကဒါကြီးပါဘာရှောင်းရှောင်းမဟုတ်လေတီးရကံမပါဘူးပဲကိုကနဲ့ချက်လောက်တီးပြီးပြီးချင်တာသူဟာပြီးတော့မှရှောင်းနေရှောင်းတာပေါ့နော်တချင်းထဲမှာကိုသူဟာရှောင်းနေတိုင်းနေလုတ်ပြီးတော့ရှောင်းသွားတာလည်းမသိဘူးကိုကနဲ့ချက်လောက်တီးပြီးပြီးအေဦးနဲ့ကိုရိုင်းနေသလားဝယ်ရှောင်းသိန်းနဲ့တိုင်းတင်ထားမှာဆိုသူရိုက်တယ်ပါရှောင်းသိန်းအဲ့တော့ကိုရှင်တဲ့ဒီဇိုင်းလေးတွေပေါ့အဲ့ဒါလေးဟာသားလေးနောက်ဆုံးစီးမှလည်းသူ့ချိုးတွေတုတ်ပြီးတော့အမျိုးမျိုးနှိပ်ဆက်လို့ရတယ်ကိုစီသူအဲ့ဒီအချိန်မှာနှူးညာကြီးမပေးတာတွေပေါ်လာပြီးတော့အော်ပေးသူတို့မပေးသူတို့လောက်တာလေသူကကို့ပေးတာတွေဘလို့လို့လို့တော့မပေးတာတွေအဲ့ဒီအချိန်မှာပညာပြန်ပြပြလိုက်မယ်လို့အော်မဟုတ်ပါဘူးဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်သူကတကယ်ပညာလေးကြောင့်ပါတော့ဟုတ်ပါတယ်လှုပ်လိုက်တော့သူကျိုးတွေပိုင်းတုတ်ပြီးတော့အဲ့မှာကိုပညာပေးတဲ့ခံလေးတွေတော့ပါတယ်အဲ့ဒီမှာသူပညာပေးရမှာပေါ့နော်ဘာလို့လဲဆက်စီနဲ့ဟုတ်တယ်ဟုတ်တယ်တေချာဘယ်လောက်ထိပြင်သားလဲဆက်စီလုံးပြမယ်ကိုကထမိန်နဲ့ဆက်စီလုံးပြမှာလားဟုတ်ထမိန်နဲ့မဟုတ်ဘူးလုံးဝဟုတ်ဘူးရဲ့အပြင်ကပေါ့နော်အပြင်ကကောင်မလေးတွေဝတ်ထားတာလေဟိုစကီလေးတွေကကေဝါကတော့စားတော့ဆိုင်စင်တင်းတို့ကီတီဗီတို့ဆိုအရင်အပြတ်အတူပြတ်တွေဝတ်တာသူကဒီထက်မကဆိုးခိုင်းတာကျွန်တော်ကဒီထက်မကကိုလုံးဝအလန်းဝင်ခိုင်းတာလုံးဝလေယောက်ျား
ဟာဟင်းဖြစ်သွားတဲ့အချိန်ဒီသူ့ငေးပြီးတော့ဟာခမိတ်မာဒါပါလားအဲ့လိုဖြစ်သွားတယ်အဲ့လိုပုံစံမျိုးကျိုးလုံးတောင်းပြလိုက်ရပါတော့เนาะကျွန်တော်ရဲ့စိတ်ကူးတွေကအဲ့တော့မမဆောင်တယ်တကယ်လိုက်ပါသူကလည်း hot shot ပဲလေမြန်မာလူလည်းရတယ် hot shot လည်းရတယ်အတွက်သူ့ရွေးချင်းဖြစ်ပါတယ်တစ်ချက်ရွေးတာတဲ့တချောင်းပေါ့เนาะအတုပညာနဲ့ဒီတချင်းလေးနဲ့လိုက်တဲ့အချိန်မှာဒီတချင်းအတိတ်ပဲနဲ့မမဆောင်တဲ့ဘိုးကအရန်ကွက်တီဖြစ်နေရမှာလေအဲ့ဒါကျွန်တော်တို့ရဲ့ဖြတ်တန်းလာတဲ့ဝါအရာပေါ့เนาะမမဆောင်တဲ့အရန်လိုက်ဖြစ်ပါတယ်ကုလည်းအရန်အစင်ပြေတယ်လေဟုတ်ကဲ့ပေါ့ပေါ့ပါလားမမဆောင်တဲ့ကျဆက်စီရိုက်ကြတာပထမဆုံးအဲဘဘူးလည်းပရမဘဘူးပရမဆက်စီဇွန်လာတော့ပရမဟွာလေး 3A BG ကျောင်းညာဘန်ကောက်က 3A BG ကျောင်းညာရေကူးကန်နေမှာရိုက်လိုက်သေးတယ်ရေကူးကန်နေမှာရိုက်သေးတယ်အဲ့ဒီမန္တလေးမန္တလေးမှာမန္တလေးမှာဟွာနဲ့ဆက်စီတော့ဘို့ပေါ့နော်ဒီဘလူးခေါ်တာဘာကုန်ပစ္စည်းလဲ 3A BG အေးဒီအဲ့ဒါဘာလဲမသိ 3A BG ကော်ဖီကျောင်းညာအဲ့တော့ဘမဆောင်ဒီဝတ်တာဒီရေကူးပွဲဆောင်ဘလူးခေါ်လဲဟိုအပေါ်ရေပါလားပါလားဆွေမိဝဲရလားအဲအဲ့ဒါလေးကျွန်တော်ပြောပြဝဲရစမိဒီလိုပြောတော့မဟုတ်ဘူးဟိုလိုင်းလေးလိုမသိမပြောတတ်ဘူးအလောက်ကြီးဝဲလာရတာလေတော်တတ်တယ်လို့ပြောတာဆွေမိစတွေးတွေပဲတွဲရတာကျွန်တော်၃နာအဲ့ဒီ၃နာကိုဘယ်လိုပြောတတ်မလဲဆွေမိဘာလဲဘယ်လိုစပါလဲအဲတော့အဲ့လိုပေါ့အဲ့ဒီဟိုဘာတော့ဘောင်းပြီလေးနဲ့ဟိုဟာလေးနဲ့ကျွန်တော်ကမပြောတတ်ဘူးရေကူးကူးဆောင်နေပေါ့နော်အဲ့ဒါလေးနဲ့ပြင်တို့ကြီးကြော့ဝါအမတ်တရားကိုစီတူကိုစီတူနဲ့ဆောင်းနေအမတ်တရားရှိပါတယ်လို့ပြောတာအဲ့ဒါလေးစောင်းလဲရေကူးငုံငုံရမယ်လေ तू ကစောင်းမငုံပြရစီနဲ့တောင်းမှန်တာမရဘူးအဲ့ဒါနဲ့ရေငုံပြီးတော့ဘွားကနေပေါ်လာတယ်ဘူးရလာပြောလိုက်လေမိုးရွာလို့မိုးရွာလို့လေကိုတော့ဘူးဆိုပြီးတော့လွင်ထွက်ကုန်တယ်စပင်တို့ကလွင်ရွာနေတဲ့တိုက်သူအပေါ်ဆုံးထက်လေအပေါ်ဆုံးထက်ဆိုတော့ကိုတက်တက်တော့စပင်တို့ချုပ်ဖို့အစီအစဉ်မရှိဘူးအဲ့ဒါနဲ့လေမိုးလေးတွေမိုးတွေကလည်းအကြီးကျယ်တိုင်နေတဲ့အချိန်မှာလေအကောလုံးထမင်းပါလို့ဝတ်ထားရင်လွင်မဲ့အနေထားရှိရနော်အဲ့လောက်ဟိုလေလေကြီးမိုးကြီးတိုက်တာစောင်းတော့လည်းဟိုပြီးဟိုတယ်မှာမလေးအပေါ်အပေါ်ဆုံးရောက်တဲ့ဟိုတယ်မှာပေါ့နော်ရေကူးကန်ရှိတဲ့နေရာကြလေဟိုဘယ်လိုအလွင့်စင်အားကြီးနိုင်ငံညာလို့ပြောသူ့ရဲ့ရေကူးကန်နေရာလေအဲ့လိုဟင်းလင်းပြင်းကြီးဖြစ်ပါအကာသဟင်းလင်းပြင်းကြီးဖြစ်နေတော့နေတိုက်လို့မိုးရွာတော့လည်းအရင်လာမန္တလေးရှုခင်းနေရာလေအပေါ်ကနေကြည့်လိုက်ရင်တကယ်ကိုနိုင်ငံညာပဲအဲ့လိုမျိုးဖြစ်တဲ့အချိန်မှာအကာကွယ်မဲ့နေတာပေါ့နော်အဲ့အချိန်မှာလူတွေပါလွင့်တော့မှဒီဇိုင်းဖြစ်တာအဲ့လောက်ကိုလေးတွေမိုးတွေသေးတာအဲ့ချိန်မှာစောင်းရဲစပင်တူပါကြွကြောက်လေးတွေမိုးတွေနဲ့လွင့်သွားစပင်တူလိုက်ကောင်းပါတတန်းလိုက်ကိုစောင်းရဲစပင်တူချုံမဲ့ရုံမဟုတ်ဘူးလေအတူတူအမစပင်တူတွေချုပ်ကုန်စပင်တူတယ်ပေါ့တော့အစစ်ကပိုးလိုက်တယ်နော်ဒါကြောင့်တကယ်ရင်းနေရတကယ်ပြောလိုက်တာပါဒါပေမဲ့မမလူဆိုတာကိုအတန်နဲ့ကိုရှိကြတယ်ကိုရဲ့ fee နဲ့ကိုမမကျတော့အဲ့ဒီ fee ပေါ့သူကစပင်အတူစောင်းရမှာ fee ရှိတာအဲ့တော့မမဆိုစပင်စစ်ကတကယ်လိုက်တယ်လို့အဲ့ဒါစောင်းရဲစပင်တူကိုလေနမနှလုံးနဲ့မင်းသားကြီးလည်းချုပ်ခိုင်းလို့မရအောင်စောင်းအဲ့ဒါနဲ့စောင်းချုပ်ဖို့အစီအစဉ်မရှိဘူးအဲ့ဒါစောင်းကိုဝိုင်းမိကြပါဘောနော်အဲစပင်တူတွေချုပ်ဖို့အစီအစဉ်ရှိလားလဲဟိုမရှိဘူးလို့ပြောရရင်မိဟိုကျမအလုံးခွင့်မှာတော့စပင်တူချုပ်ဖို့မရှိဘူးလို့အလုံးခွင့်မဟုတ်အိမ်ရောက်တော့ကျမစပင်တူမဟုတ်ဘူးတကူလုံးလဲချုပ်မှာသူကလည်းစောင်းလိုက်စားတာအကုန်မေးတာလေအဲ့ဒါနဲ့လုပ်ငန်းခွင့်မှာဆိုရင်တော့ကျမကဘာပဲချုပ်ခိုင်းချုပ်ခိုင်းစပင်တူကစားချုပ်မှာမဟုတ်ဘူးလို့လုပ်ငန်းခွင့်မဟုတ်ဘူးကျမအိမ်ရောက်လို့ရှိရင်တော့စပင်တူမှမဟုတ်ဘူးတကူလုံးချုပ်ပါလေလို့အဲ့တော့လာကြည့်ချင်လာကြည့်ဖို့ပြောရဲပေါ့နော်ကျွန်တော်အခွေဒီအခွေရောမဟုတ်ဘူးပေါ့နော်ဒီတချင်းလေးပေါ့အဲ့ဒီတချင်းလေးကတေးရီတာယာတေးစုတာယာနဲ့ကျွန်တော်စူပီပလက်ချိုဖြစ်တယ်တေးဥဆောင်တော့မမဆောင်ပြီးတော့ညီမလေးမော်ဒယ်လေးတွေကကူညီပေးတယ်ပေါ့နော်ညီမလေးမော်ဒယ်လေးတရားချင်းစီတိုင်တဲ့ကျေးဇူးတင်တယ်ပြီးတော့ပါဝင်ပတ်သက်တဲ့ဒီ group ကိုတင်းတစ်ခုတော့ပေါ့နော်ဒီနေ့တစ်ခုတော့ရိုက်ပေးတယ်တရားချင်းစီတိုင်တဲ့ကျေးဇူးတင်တယ်အညီလေးမေးထက်လည်းကျေးဇူးတင်တယ်ပြီးတော့မီဒီယာတွေတရားချင်းစီတိုင်တဲ့ကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ MC ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါ